မင်္ဂလာပါဗျဒီနေ့တော့ငါးတစ်တာကိုအရေခန့်ဥကက်လေးရှက်စားပါမယ်အရင်ဆုံးငါးလေးတွေကိုတန့်စင်ပေးပါမယ်ငါးမီးလေးတွေကိုဖြတ်ပြီးအကျဉ်းခွန်လေးတွေတခြားရှစ်ပေးလိုက်ပါမယ်ပြီးတော့ဟင်းချက်တဲ့ကအရသာပုံဝင်တော့ဓားလေးနဲ့အနှဲငယ်မြှောင်ပေးလိုက်ပါမယ်အခုတော့ငါးလေးတွေကိုစားနဲ့နေပြီးပုတ်ဆေးပေးပါမယ်ဗျဒီလိုလုပ်ပြီးတော့ငါ့ကိုပို့ပြီးတန့်ရှင်းစေသလိုစားတဲ့အခါပို့ပြီးရတာရှိစေပါတယ်နောက်တစ်ဆင့်အနေနဲ့ငါးညီနဲ့ပျောက်ပြီးပို့ပြီးတန့်စင်တော့အောင်ရှာလကာကြီးနဲ့ထပ်စေပေးလိုက်ပါမယ်အခုဆိုရင်ငါးတစ်တာအိုးကလေးရှက်ဖို့အတွက်အဆင်သင့်ဖြစ်သွားပါပြီဗျအခုတော့ငါးတစ်တာအိုးကရှက်ဖို့အတွက်လိုအပ်တဲ့ပါဝင်ပစ္စည်းလေးတွေကိုပြင်ဆင်သွားပါမယ်ပထမဆုံးကြက်သွန်တွေကိုအခွန်ခွာပြီးပပလေးလှီးထားပေးပါမယ်ဗျပြီးတော့ဂျင်းကိုအခွန်ခွာကတိတိလေးတုံးထားပေးပါမယ်ကြက်သွန်ဖြူကိုလည်းအခွန်ခွာပြီးနှစ်ရှမ်းစီရှမ်းထားပေးလိုက်ပါမယ်ဗျအခုတော့ငရုတ်သီးစိမ်းလေးတွေကိုကက်ကြီးနဲ့နှစ်ရှမ်းစီညှက်ထားပေးပါမယ်နောက်ဆုံးအနေနဲ့ငါးလေးတွေကြက်ခါနီးမှာထည့်ဖို့အတွက်မကြီးသီးစိမ်းလေးတွေကိုအခွန်ရှစ်ပြီးအစင်သက်ပြင်ဆင်ထားပါမယ်အခုဆိုရင်တော့ငါးတစ်တာအိုးကအတွက်လိုအပ်တဲ့ပါဝင်ပစ္စည်းလေးတွေအားလုံးအစင်သင့်ဖြစ်သွားပါပြီဗျအခုတော့ငါးတစ်တာအိုးကလေးကိုစတင်ရှက်ပြုတ်ပြီးသွားပါမယ်အရင်ဆုံးဒဲအိုးတဲ့ကိုငါးလေးထည့်ပေးပါမယ်ပြီးတော့အယောင်လေးပို့ပြီးလှပစေဖို့စနစ်နဲ့ငယ်နဲ့ငရုတ်သီးအယောင်တင်မုံထည့်ပေးလိုက်ပါမယ်အခုနာတိတိလေးတုံထားတဲ့ဂျင်းကြက်သွန်ဖြူနဲ့ကြက်သွန်နီလေးတွေကိုလည်းထည့်ပေးပါမယ်ပြီးတော့ငပိနဲ့ငယ်ထည့်ပြီးငရုတ်သီးစိမ်းရှမ်းလေးတွေကိုလည်းထည့်ပေးလိုက်ပါမယ်အောင်ဆုံးအနေနဲ့ငါးလေးတွေမြုပ်သွားတဲ့အထိရေထည့်ပြီးစားနဲ့ဟင်းခတ်မုံကိုအရသာအနေတော့ဖြစ်အောင်ထည့်ပေးပါမယ်ဒီနေ့တော့စီလုံးဝမထည့်ပဲရှက်ထားတာကြောင့်ပေါ့ပေါ့နဲ့စားလို့ကောင်းသလိုဝိတ်ထိုင်နေသူတွေအတွက်လည်းအဆင်ပြေစေပါတယ်ဗျအခုဆိုရင်ငါးဟင်းလေးနဲ့ဆူလာပြီဖြစ်လို့အစင်သင့်ပြင်ဆင်ထားတဲ့မကြီးသီးစိမ်းလေးကိုထည့်ပေးလိုက်ပါမယ်ပြီးတော့ဖုံးပြောင်ပြီးမကြီးသီးစိမ်းလေးနူးလာအောင်မီးအေးလေးနဲ့ဆက်ပြီးတည်ထားပေးပါမယ်ဟင်းတည်ထားတဲ့အချိန်မှာတော့နောက်ဆုံးအနေနဲ့အပေါ်ကနေဖြူဖို့အတွက်နည်းနည်းပင်လေးတွေကိုရေစစ်တန့်စင်ပြီးတိတိလေးညှက်ထားပါမယ်အခုဆိုရင်မကြီးသီးစိမ်းလေးလည်းနူးလာပြီဖြစ်လို့ဆယ်ယူပြီးခွက်တဲ့ကိုထက်ကအရှင်ဖောက်ပေးပါမယ်ပြီးရင်ရေနွေးလေးအနှဲငယ်ထည့်ပြီးအရှင်ရေကိုငါဟင်းအိုးထဲကိုပြန်ထည့်ပေးလိုက်ပါမယ်ခဏအကြာမှာတော့ဟင်းလေးတဖြည်းဖြည်းခန်းလာပြီဖြစ်လို့အပေါ်ကနေနန်းနန်းပင်လေးဖြူထက်ပေးလိုက်ပါမယ်ဗျအရေခမ်းအိုးကက်ကက်လေးရှက်ထားတဲ့ငါးတစ်တာဟင်းလေးလည်းကြက်ပြီးအစင်သင့်ဖြစ်သွားပါပြီဗျအခုတော့ပကံထဲကိုကူးထည့်လိုက်ပါမယ်အရှင်ရတာလေးနဲ့အိုးကက်ကက်လေးရှက်ထားတဲ့ဒီဟင်းလေးကတော့ထမင်းမိန်စီမဲ့အိမ်ရှက်ဟင်းလေးတစ်ခွက်ဖြစ်ပါတယ်ခင်ဗျဒီနေ့ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးကြတဲ့အားလုံးကျေးဇူးအများကြီးတင်ပါတယ်